ကဲအားလုံးပဲမင်္ဂလာပါကျွန်တော်ရွှေခေတ် channel လေးကနေပြန်လဲကြိုဆိုလိုက်ပါဗျမင်္ဂလာရှိတော့ကျွန်တော်ကိုမိုင်းအားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါလိမ့်ဗျနော်ကဲဒီဗီဒီယိုလေးဒီကျွန်တော်73ရက်เนาะ73ရက်9လ2026တနင်္လာနေ့အဖွင့်ပွဲအတွက်ဗီဒီယိုလေးဖြစ်မှာဗျနော်ကဲဗီဒီယိုလေးကိုခုမှစပြီးကြည့်တဲ့ကိုမတွေเนาะတယောက်ချင်းစီတိုင်းရเนาะဗီဒီယိုလေးကိုခုမှစပြီးတွေ့တယ်ဗီဒီယိုလေးကိုခုမှစကြည့်တဲ့ကိုမတယောက်ချင်းစီတိုင်းရเนาะကျွန်တော် YouTube channel လေးကို subscribe လုပ်သွားမယ်လက်မှတ်လေးထောင်းသွားမယ်ဗီဒီယိုလေးကိုတက်နိုင်တဲ့လောက် share ပေးမယ် comment ထဲမှာကျမတို့ဒီအခက်အခဲများနေပါတယ်ဆရာကြီးဆိုတာလေးကိုချပြသွားပေးမယ်နော်အဲ့ပေါ်မှာဘသူတွေအားပေးနေတယ်ဘသူတွေလာရောက်ကြည့်ရှုနေတယ်ဆိုတာလေးကိုကျွန်တော်သိရမယ်သိတဲ့ပုံမှာအကုန်လုံးကိုကျွန်တော်ဘက်ကနော် share လေးကိုညီပေးသွားမှာပြီးခဲ့တဲ့တစ်ပတ်ကတော့ကျွန်တော် share တွေဖြစ်ခဲ့ပြီနော်ကိုမအားလုံးအသိတိုင်းပဲနော်တစ်ပတ်လုံးကိုကျွန်တော် share ကိုမှ share တွေနဲ့ပြီးခဲ့တဲ့တစ်ပတ်ကအောင်မြင်ခဲ့တယ်နော် main ရောကွက်တွေပတ်တိ share main ရောကွက်တွေပါပဲနော်တောက်လျှောက်တစ်ပတ်လုံးလေးပါနော်တစ်ပတ်လုံးလေးပါတော့ဖြစ်တစ်ပတ်လုံးပါပဲနော်ကဲဒီနေ့ဒီဘက်မှာကျွန်တော်တို့ကဒီ9ချိန်မှာကျွန်တော်တို့ဘယ်လိုလေးတွေလောက်သွားမလဲဘယ်လိုလေးတွေဆော့သွားမယ်ဆိုတာလေးကိုကျွန်တော်ပြောပြချင်တယ်နော်ကဲဒီဗီဒီယိုစပြီးကြည့်နေတာကိုမတွေကိုကျွန်တော်ပြောချင်တာနော်တင်းနာနေ့မနက်10:00နာရီလောက်ထိအဖွဲ့ဝင်ခေါ်ပါသေးတယ်ဗျနော်ဒါလေးကိုကျွန်တော်ပြောပြတာပါကဲဗီဒီယိုလေးရဲ့အောက်မှာကျွန်တော် Viber channel link လေးနော်ဆက်သွယ်ပေးလို့ရမယ်ကျွန်တော်ဖုန်းနံပါတ်တွေကိုကျွန်တော်ဒီဗီဒီယိုလေးအောက်မှာချပေးတာအဲ့ရနေစလာရောက်ပြီးတော့မေးမြန်းနိုင်ပါတယ်ကဲအခွေကြိုက်တဲ့အကိုမတွေဟိုဘက်မှာနော်ကျွန်တော်ပတ်သည်ဇာတို့ပတ်သည် free ချပေးတယ်အခွေ free ချပေးခဲ့တယ်နော်ဒီဘက်တော့ကျွန်တော် free မချတော့ပါဘူးနော်ကဲလောက်ဟိုအခွေဆော့ခြင်းတဲ့အကိုမတွေရှိလို့ရှိရင်လာရောက်ပြီးမေးမြန်းနိုင်ပါတယ်နော်ပတ်သည်ဆော့ခြင်းတဲ့ကိုမရှိရင်လာရောက်မေးမြန်းနိုင်ပါနော်ဒီဗီဒီယိုလေးကျွန်တော်နေလိုက်ဗီဒီယိုလေးဖြစ်မှာတိုင်းနာနေတော့နော်ကဲအဲ့ဆိုလို့ရှိရင်ကဦးလေးတော့အကိုအမညီငယ်ညီမငယ်တွေအားလုံးစောင့်မျှော်နေပြီဆိုတာကျွန်တော်သဘောပေါက်ပြီနော်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုပြီးဆုံးအောင်ကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ဗျဗီဒီယိုလေးကိုပြီးဆုံးအောင်အမြဲကြည့်ပေးပါဗျနော်ဗီဒီယိုရဲ့နောက်ဆုံးမှာကျွန်တော်ရဲ့နေလိုက်ပတ်သီးတွေကြီးတွေနဲ့ main ရောကွက်တွေထုတ်ပြီးသွားမှာပဲဖြစ်ပါတယ်ဗျနော်ကဲ subscribe လုပ်ရသေးဘူးဆိုလို့ရှိရင်အရှုံးများနေတဲ့ကိုမတွေညီငယ်ညီမငယ်တွေနော် subscribe လုပ်ရသေးရင် subscribe လေးလုပ်သွားမယ်ဗီဒီယိုလေးကိုတက်နိုင်တဲ့လောက် share ပေးမယ်နားလည်တယ်လို့နော်ကဲကိုယ့်ရဲ့ share ခြင်းမျိုးကိုယ်တန်ငယ်ချင်းမိတ်ဆွေပေါင်းသင်းတွေထဲမှာရှုံးများနေပါတယ်နော်သူဒီကြောင့်ဆရာကြီးဒုက္ခတွေရောက်နေပါတယ်ရှုံးနေများနေပါတယ်ဆိုလို့ရှိရင်ဝေမျှပေးပါဗီဒီယိုလေးကိုတက်နိုင်တဲ့လောက်နော်အဲ့ပေါ်မှာကျွန်တော်ဘက်ကကြိုးစားမှုတွေနဲ့ကိုမတို့အောင်မြင်ကျွန်တော်ကြိုးစားပြီးသွားမှာဖြစ်ပါတယ်ဗျာနော်အားလုံးပဲမင်္ဂလာရှိသောနေ့လေးပါဗျာကဲကျွန်တော်အဖွင့်ပွဲမှာကျွန်တော်ဘယ်လိုလေးတွေလုပ်မလဲကျွန်တော်ပြီးခဲ့တဲ့ဘက်ကအပိတ်မှာနော်လာပပနဲ့ပိတ်သွားတယ်9ခွန်9လားနော်9ခွန်9လားဆိုပြီးပိတ်ကဲဒီဘက်မှာကျွန်တော်တို့ဗာလေးနဲ့ပြန်စမလဲဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာတစ်ခါလေးပဲတင်ပြလိုက်တော့နော်ကဲဒိန်းနာလေးအတွက်အဖွင့်ပွဲအတွက်မဖြစ်မနေကျွန်တော်နေကုန်ပတ်ထားမယ်ပတ်သေးရဆိုလို့ရှိရင်27ဖြစ်မယ်နှစ်ခွန်ဖြစ်မယ်နော်27ဖြစ်မယ်27နေနေကုန်မှာတစ်လုံးကြောက်ကြပေးရမယ်နော်နေကုန်မှာ27ရှိမယ်နော်ကိရဆိုလို့ရှိရင်ဘာဖြစ်မလဲကျွန်တော်တို့27ပေးလိုက်ပြီကိရဆိုလို့ရှိရင်3956ကြီးရှိမယ်3956ကြီးရှိမယ်နော်ကဲ25နှစ်6 80ခွန်5ခွန်6ခွန်5ပြင်ပါလာပြီနော်25နှစ်6 80ခွန်5ခွန်6ဒီမိတ်အောကွက်ဖြစ်မယ်နော်ဒါလေးကိုမှတ်ပေးကြပါနော်ကိုမလေးအဖွင့်ပွဲမှာကျွန်တော်ဒီတစ်ပတ်ကိုတနင်္လာအဖွင့်ပွဲမှာနည်းနည်းလေးကျွန်တော်ကြိုက်တာလေးပြပြမယ်နော်ဘူးလာနိုင်ကြီးရှိရဗျဒီတစ်ပတ်အဖွင့်ပွဲမှာနော်ကဲအပူးတွေကအပတ်တိုင်းနည်းနည်းနောက်ကျလာနော်အဲ့တို့ကြောင့်ကျွန်တော်အငိုက်ကလေးနဲ့အပူးကိုတင်းနာနေမှာကြာတယ်တင်းနာနေမှာအပူးထိုးကျင်တဲ့အကူမတွေကနှစ်ပူးရယ်ကျွန်တော်ပြပြမယ်နော်နှစ်ပူးရခွန်ပူးတော့အဲ့လောက်မထိုးနဲ့ခွန်ကပူးဖို့တော့ဘာမှမဖြစ်ဒါမထိုးတာပါနော်နှစ်ပူးခွန်ပူး3ညပူးအပူးကြိုက်တဲ့ကိုမိုင်းဆို3ညပူးတွေပါထည့်ထိုးပြီနော်နှစ်ခွန်3ညအပူးလေးထိုးပေးပါဗျပါဝါနောက်ခတ်တစုံပူးနော်အဲဒါလေးကိုပြောပြချင်တာပါအဲ့3ဘူးတဲ့ကကျွန်တော်အခုပေးတဲ့3ဘူးတဲ့မှတ်မိတဲ့လူသေချာလေးမှတ်တာနှစ်ဘူးရဲ့ခွန်ဘူးရဲ့3ညဘူးအဲ့တဲ့တကွက်ထောက်ခဲ့လို့ရှင်ကျန်တဲ့2ကွက်ကိုဟိုတန်းနိုင်တဲ့လောက်လေးမွေးပြီးထိုးပါနော်ဒါလေးကိုကျွန်တော်တင်ပြတာပါနော်အဲအားလုံးပဲငါကိုမလေးနော်ကဲဒိန်းနာနေမှာစပြီးတောက်ကြံနေအထိအောင်မြင်ကြပါလေကံကြပါလေနော်အဲတောက်ကြံနေပွဲပြီးသွားလို့တောက်လျှောက်အောင်မြင်လို့နောက်ပွဲတိုင်းမှာလည်းအများနဲ့အဆင်ပြေကြပါလေကံကောင်းကြပါလေဗျာနော်နောက်ကိုမလေးအားလုံးနော်စိတ်ချမ်းသာခြင်းကိုယ်ကြီးရမှခြင်းနဲ့လည်းပြည့်စုံကြပါစေဗျာနော်ရွှေခေတ် channel ကိုအများကြီးကြည့်ရှုအားပေးနေကိုမတယောက်ချင်းစီတိုင်းမှာကျွန်တော်ရွှေခေတ်အထူးပဲကျေးဇူးတင်ပါတယ်ဗျာနော်ကျွန်တော်လည်းနေသိမကောင်းလို့ပါအားလုံးနော်အဆင်ပြေလို့ကံကောင်းပါစေအောင်မြင်ကြပါစေဗျာနော်ခုနှစ်သားသမီးတွေတော့ရာဟုသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးရမှခြင်းနဲ့ပြည့်စုံကြပါစေသွားလန်းသားလို့လာတဲ့ပြောအနေနဲ့စိတ်သွားလန်းကိုပါလို့လိုဆန္ဒပြည့်ဝကြပါစေလို့ကျွန်တော်ရွှေခေတ်စုမုံကောင်းလေးတောင်းပေးနေကျွန်တော်ရဲ့တင်းနာနေဗီဒီယိုလေးကိုတစ်လောက်နဲ့ကျင်းလိုက်ပါဗျာဒီနှစ်ခွန်ပတ်တီနော်3556ကြီး25နှစ်6 80ခွန်5ခွန်6ဒါလေးဒီ main offer ဖြစ်မယ်နော်အားလုံးပဲအောင်မြင်ကြပါစေဗျာနော်ကဲဟုတ်လားပါ